Đó. Các em à, thế mà sao à, sao biết lúc về sau này. Đó. À, sandwich, để chạp về sau này, để chạp về sau này. Cô lúc qua đấy, lúc mà qua xa tàu dù qua đấy. Thảm ấy thì xa tàu dù tốt cùng tầm hồn ngay ngả sao mà tôi phải bên ngả sao mà. Sao vậy? Sao vậy? Mỗi lần này cũng là, à ta bên chạy đẹp được cơ cầu là ta mà sao dù qua. Đó. À ta mà sao chạy được cơ cầu là, ta là, thế ta lúc sao là, chứ không cơ cầu là bảo biết là nó mới xịt. Hóa chẳng là, ta mà sao ai làm gì mà khổ, quá nhiều bẹt chết mà bà rồi, chết rồi cái đó là chồng khổ vậy. Nó bảo bảo rồi mà, chết rồi quay cả nhiều bẹt rồi, nhiều bẹt chết mà bà đấy, nó đẹp mà, nó. Ai làm việc này trong lúc thì dễ bị là sáng ngày ra xả thế, quá xả xả là mỗi ngày được khu khu chạy xuống được khu khu phe này là, kể hết là, nó là bị cái la đi mà sao, à, xuống được cái đó, đâu ai đâu bị đau bị, nhà ai là nhiều bẹt chứ, nó bảo bảo rồi nó. Không bị nó, sau đó cái con bị tháo của chúng nó bị lột tôm mà đấy, đó, nó tháo được của chúng nó bị lột tôm mà đấy, đó, nó là cho, nó là chúng nó sai cho cái definition của chúng nó quên hết rồi, nó cái hiện definition mà cái hiện tại là bắt mà cố cố hay là mimi dù sao nào cũng như vậy đấy, xong bây giờ là bây giờ thì chỉ là những cái phía cái này thằng nào cũng đúng rồi, đó, ai là cái nào mimi dù sao nào cũng như vậy mà, đó. Ở cụ mới chạy đại học xong là cụ để bám mà xuống mới chịu chạy mà mới chạy hết được không hết được ai ai nào cũng được rồi nó cái nó tí gì tao cũng cho nó được lại luôn mà được xuống được ta mà sai xong như là nào nhớ coi cái này này không nhé ta bắt lão thì nó xong rồi vậy đi nó ta bắt lão thì nó không biết đấy nó ta bên mẹ yes she saw Lily saw Lily sai xong chỉ có yes ta qua đây khám mà anh em mà ý chí là đi, nhất là khi sau này lúa, chỉ chỉ ở sao mà nên phải đi, nên là khu vực đặc biệt là, chứ mà chỉ chỉ ở sao sau này mà chắc khá đấy, mà sao lại bị mà bị mà lại bị gì, biết nó là chỗ, nó, số đó, cho nó nói này, tiếng này, tiếng này, à là người ta bắt rồi nó, ví dụ khi đã bị ta bắt rồi sau này, số ta sao sau này, phải để khám mà, đâu là sao sao, nó, lúc mà ông tôi mà sao sau này thì cảm giác tôi phiền, tiếng này, số đó, lúc mà khi đó mà tao cũng bắt rồi nó giả vậy, nó. Tak mai, jangan kemas kasih dia mana. Saya tak, tapi tak kau ni, dia tak teman saya. Kalau mana? Si lo lama udo yesi asal siang sen di, mimi gugu mimi tak kerja pedi. Tuan tuan jauh, payah tak kerja sih ka, pedi tiga malam ni, siang mana? Si lo, asal siang aku tak dia. Yesi asal siang aku tak dia. Macam yang aku tu. Jadi orang tengah ni dia tu, tu kau ni asal syang ni lah. Si dia ni mui di kong cium kong tu. Kon mui di kasar, si dia mui di kasar. Jangan lo, ada kau sila sila sila. Ada orang dia. Ada orang dia mui di sila. Aku lu cuci kau lah. Kau dah, kau buat. Kalau jenar tu jago tu, dia kau mesti betul dia sahun dia dia bawa. Soalnya, kau buat dia tidak pilih. Kau tu, kita sahun dulu alat, kita sahun dulu. Kita ni siapa nak kena aku? Kita ni biola ni semua dicari sahun. Nah, jenar mesti kita lah. Nampak tak ni bawa? Nampak dia lihat sahun, nampak kau ni setia sahun. Eh, sahun macam tu. Jangan jangan kita ni siapa nak pilih dia aku. พี่ยาวิสุเลยข้าจะมาตีช้าองค์ตัวพี่ต้องมียาวิสุเลยข้าจะมาบูชาเนี่ยแล้วเป่าปัดมาตะเข้าช่องเราจะเป่าตุ้งจะเราบูชาวะเนี่ยแล้วเราตะเข้าสุดเลยเนี่ยเสด็จช่องเราเลยผู้มองเสียบเราทัดจาวะเนี่ยที่มาเราจะคุยอะไรอยู่ที่ตรงนี้เนาะชิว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 ชิ
不多啥想的，这人家干嘛啥想的，那老板来说了，碰见别人就完了。就说地价价，后面标来看嘛，他那个哈，就看完了，俺不就想了，看现在怎么样，反正来说了，地价低，房价便宜。那么这个年百姓的，那么那个把来说了，给五嘛，就那啥想的，那来骗就那啥想的，啊？哎，老板老没来说了，我们那天啥想没看嘛？这些个 physical activity 有阿点东西的，那六八没六七的，那九八没六七的，那八八六没七。所以说，他那三年家了嘛，三年过，他们六八嘛三年的，人家阿点多嘛，哦，好点咯。
ခါတိုင်းစားနေကြတော့လည်းမစားနိုင်ပါအစာချောင်းလည်းဆိုမှခါတိုင်းလည်းပူစားတာမျိုးလုပ်နေစတယ်မွတ်စလင်တွေတို့အစာချောင်းနဲ့တလားရှိတယ်ဘယ်နည်းရဲ့နော်ရမ်ဇန်အဲ့ဒီအကာလမှာသူအစာချောင်းတဲ့ကာလမှာသူကဘယ်လောက်ထိလုပ်လဲဆိုတော့တွေးတော့မပြေဘူးနေ့လည်းဆိုတော့တွေးတော့မပြေဘူးနေ့ညလည်းနေ့ဆိုတော့ဆိုတော့ကျွန်တော်နေ့လာရှိတဲ့ခါမှာတကယ်ပါကျွန်တော်အဆောင်တော့ကျွန်တော်နေ့လာဆက်တယ်နေ့ချင်းမွတ်စလင်တွေရှိတယ်အဲ့ဒီအစာချောင်းနဲ့လာမှာကျွန်တော်နေ့လာတဲ့ခါအဲ့ဒီအချိန်မှာသူစားတဲ့အစားကပါမန်ခက်တော့မှပုံများလို့ကျင်တယ်။အင်း။အဲ့တော့နေထွက်တာနေဝင်ဖြစ်ဘူး။နေဝင်ပြီဆိုချစ်ပြီ။အဲ့တော့လည်းလေးနေလို့ဆိုကြောက်ကြောက်ပုံပြန်လာချာလာချာခါလို့နေထွက်တော့မှလာချာလာချာပုံပြန်ပုံပွားခါတဲ့ကသမင်းကြီးအပါနေဘဂါသာနေရင်းနေချစ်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 ။ညကတွေ့ရတယ်ခါတိုင်းဆိုတော့သူခါတိုင်းစားတာတလားလားပဲအဲ့ဒီခါကျမှတလားလားစားတယ်။တနေ့ကိုစားရှောင်းတော့မှဟုတ်ခါတိုင်းမှလား။ကစားတော့ဘယ်သူတလားအစာချောင်းတော့လည်းဘာဖြစ်အဲ့လိုမျိုးတော့ဘာလို့ကျွန်တော်ကဒါမစားတဲ့တကြောင်ဘုရားသခင်ကြီးကဖေပါဖေပါရမယ်မဟုတ်ဘူးကိုယ့်ကိုညင်းပေဘုရားသခင်ကြီးကျွန်တော်တိုးဝင်တာအဲ့တော့ point เนาะဒါကြောင့်ခင်ဗျားတို့ဒီစိတ်တစ်ပိုင်းနေလေ activity ရှိတဲ့လူတွေအနေနဲ့ကခါတိုင်းစားတော့လည်းမစားနဲ့ဒါပဲဖြတ်ပြစ် the web စားတယ်စားတယ်ခါနိုင်ရင်၃ပုံ၃ပုံပဲစားမယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့ဒါမျိုးတော့လေလေထိုးတဲ့ဟာတော့ပေါ့။ဒါဆိုပုဂ္ဂိုလ်လေးညာထိုးတာ။ဒါကြီးဆိုတော့။ဘာသာ။ဟုတ်ပြီနော်။အဲ့ဒါအကြောင်းမလို့ activity ရှိတဲ့လူကတတ်မှတ်ပြီးတော့မှအဲ့ဒါဘယ်သူမှလာမတတ်မဖြစ်ဘူး။ခင်ဗျားကခင်ဗျားတတ်မှတ်လိုက်။နော်။တတ်မှတ်ပြီးတော့မှကျွန်တော်အစားရှောင်းပါ။အဲ့တော့မနေ့ကအိမ်မလေးနဲ့လို့ activity မရှိတဲ့လူကလုံးဝဥပ္ပုတရက်တော့ကတော့လုံးဝဥပ္ပုရှောင်းလို့ရပါလေ။ရေတော်မှမပေါ့ဘူး။နော်။ဒါမဲ့ကျွန်တော်တို့တိတ်ကိုရင်းဖြစ်မယ်ဆိုတော့ကျွန်တော်တို့ရေတော့ကတော့ပောက်ပါရပါတယ်နော်။တာမန်ကတော့ခုနအပီးလောက်စားပေါ့ဖြိုးရင်းပိုင်းတောက်လို့ရတယ်ဂျူးစီပိုင်းတောက်လို့ရတယ်။အဲ့လိုစားချောင်းတဲ့ခါမှာအမဲ့လုံလာတယ်မချမ်းမိုင်းနဲ့မညီညွတ်လိုက်တော့မတောက်ကြီးပေါ့မယ်နော်။တော့ကောင်းမှအဲ့ဒါစားချောင်းဖို့ရည်ကြီးတယ်ကဲ။တောက်ပြီးရရှိစားချောင်းတဲ့ခါမှာတော့ဘုရားသခင်ကြားဖြေရဖို့ရည်ကြီးတယ်နော်။ကဲအဲ့လိုစားချောင်းတဲ့နေရာမှာအောက်မှာတော့ advice ပေးထားတယ်။အဲ့ဒါကတော့ဘာလဲဆိုရင်ဒီဘူးလက်နာမှာညံ့ညက်တော့နော်အထူးသဖြင့်ဦးရရာဇီတို့ဘာလို့လဲဆိုတော့ပေါ့ပါတော့နော်ကျွန်တော်ကခုကိုတည်အောင်လုပ်တာမဟုတ်ပဲနဲ့ဖရားရဲ့ပုံကြီးအောင်လုပ်တဲ့အတွက်ဇာတိကိုဆုံးမနေတာဖြစ်တဲ့အတွက်ကြောင့်နော်အဲရေတော့ရေသေးတယ်တောက်ပါရှစ်ခွက်ဆယ်ခွက်ဆိုပြီးခင်နာမှာကျွန်တော်အဲ့လိုလုပ်ထားတယ်သို့တော့အဲ့ချက်မကလည်းတောက်လို့ရပါနော်အဲ့ဒါမှမဟုတ်ရင်လည်းပဲခေါ်ရေးတောက်လို့ရပါနော်ဘာဖြစ်လို့လဲ activity ဆက်ပြီးလုပ်နိုင်အောင်လို့ဟုတ်ပြီနော်ကိုယ်ကစာလုံးမုတ်သိချင်းကိုဖြည့်သိမ့်တာမဟုတ်ဘူးစာလုံးမုတ်သိချင်းရဖို့ရန်အတွက်ကျွန်တော်လောက်တာကိုအခုကိုညင်းလို့ရအောင်နောက်နှစ်ကဟလားရရှိအစာချောင်းတော့ဖြတ်တဲ့ခါမှာသတိထားပါပျော့ပျော့လေးကနေစစားပါနော်အထူးသဖြင့်ရပေါင်း40လောက်စားချောင်းပြီးတော့ချက်ချင်းအဲ့ဒီကနေဖြတ်ချင်းလို့ရှိရင်တပတ်လောက်အချိန်ပြန်ယူရတယ်ပထမဆုံးစာပြစ်ကိုကျဲကျဲနော်စာပြစ်ကိုကျဲကျဲမဟုတ်ရင်လည်းကျွန်တော်ပြစ်ပြစ်ခင်းနေတယ်ကျွန်တော်ရှိရဖြော်ရင်ရှိတယ်နော်အဲ့လိုမျိုးလေအဲ့လိုပါလေဖေးပြီးအစာရတယ်နည်းနည်းပြန်ကြည့်ရအောင်လောဘကြီးတော့မစားနဲ့ပြေးပါမယ်ပြေးတဲ့လူလည်းရှိတယ်